မင်္ဂလာပါ Post Secondary Educator Fellowship Program Tab for Teacher Project မှာကြိုဆိုပါရစေ။ဒီဗီဒီယိုမှာတော့ Padlet ကိုတိုင်းလိုက်တစ်ခုဆွဲဖို့အတွက်ဘယ်လိုအသုံးချမလဲဆိုတာကိုရှင်းပြသွားမှာဖြစ်ပါတယ်။တမိုင်းချောင်းနေဖြစ်စဉ်တွေကိုအချိန်ကာလအလျောက်စီစဉ်ပြီးတော့ပြချင်တယ်ဆိုလို့ရှိရင်တော့ timeline ကိုအသုံးပြုလို့ရပါတယ်။ timeline ကို Padlet session မှာဆွဲဖို့အတွက်ဆိုလို့ရှိရင်တော့အရင်ဆုံး timeline layout ကိုယူပြီးတော့ဆွဲလို့ရပါတယ်။ timeline လေးအောက်မှာ post တွေတစ်ခုချင်းစီတင်ပြီးတော့အချိန်အဖြစ်အပျက်တွေကိုစီစဉ်ပြီးတော့ပြနိုင်တယ်လို့ဒီအဖြစ်အပျက်တွေထဲမှာရုပ်ပုံတွေဗီဒီယိုတွေအသံဖိုင်တွေပေါင်းထည့်ပြီးတော့လည်းပို့ပြီးစိတ်ဝင်စားဖွယ်ကောင်းအောင်ပြုလုပ်နိုင်ပါတယ်။ဒါဆို Padlet website မှာ timeline တစ်ခုဖန်တီးဖို့အတွက်ပြုလုပ်ရမယ့်အဆင့်တွေကိုဆက်ပြီးတော့လေ့လာကြပါမယ်။ Make a Padlet ကနေတစ်ဆင့် Padlet ရဲ့ format မှာ timeline layout ကိုရွေးချယ်ပေးရမှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်တော့ timeline layout လေးတစ်ခုထွက်ပေါ်လာမှာဖြစ်ပါတယ်။ timeline layout မှာပါတဲ့ညီချောင်းပေါ်ကအပေါင်းသင်ဒေတာတွေကိုနှိပ်ပြီးတော့ post တွေတစ်ခုချင်းစီတင်သွားလို့ရပါတယ်။ post တစ်ခုချင်းစီရဲ့ကြားထဲမှာရှိတဲ့အပေါင်းခလုတ်ကလေးကိုထပ်နှိပ်ပြီးတော့ကြားဘက်အဖြစ်အပျက်တွေကိုလည်းထပ်မဲထည့်လို့ရပါတယ်။ဆိုတော့ post တစ်ခုချင်းစီမှာခုနှစ်တက္ကရာနဲ့အဖြစ်အပျက်အကြောင်းအရာတွေပုံတွေဗီဒီယိုဖိုင်တွေကိုတွဲဖက်ပြီးတော့ဖန်တီးပြီးတော့ timeline တစ်ခုတည်ဆောက်နိုင်ပါတယ်။ဒါဆို Padlet website မှာ timeline တစ်ခုဖန်တီးရဲ့နမူနာပုံစံတွေကိုအသေးစိတ်ဆက်ကြည့်ကြပါမယ်။ Make a Padlet ကနေတစ်ဆင့် Padlet တစ်ခုယူပါမယ်။လေးအောက်မှာ timeline ကိုရွေးပါမယ်။ title မှာကိုရေးချယ်ခြင်းတဲ့အကြောင်းအရာကိုထည့်သွင်းလို့ရပါမယ်။ description မှာတော့ကို timeline ရဲ့အသေးစိတ်အကြောင်းအရာတွေကိုထည့်သွင်းပါမယ်။ပြီးတော့ timeline ပေါ်ကအပေါင်းခလုတ်ကိုပဲဖြစ်စေ Padlet ညနာပင်ပေါ်ကအပေါင်းခလုတ်ကိုပဲဖြစ်စေနှိပ်ပြီးတော့ post တွေထည့်သွင်းလို့ရပါမယ်။ post တစ်ခုချင်းစီမှာ image ကနေတစ်ဆင့်တင်တော်တဲ့ပုံတွေကိုလည်းထည့်သွင်းပြီးတော့ဖန်တီးလို့ရပါမယ်။ timeline တစ်ခုဖန်တီးပြီးသွားပြီဆိုရင်တော့ကျောင်းသူကျောင်းသားတွေလေ့လာဖို့ present ကနေတစ်ဆင့်ဒီ timeline ကိုတင်ဆက်လို့ရပါမယ်။ကျောင်းသူကျောင်းသားတွေကို write ကြည့်ဖို့အတွက်ဆိုလို့ရှိရင်တော့ share option ကနေတစ်ဆင့် QR code generate လုပ်တာ copy link ကနေတစ်ဆင့် share တာလုပ်လို့ရတယ်လို့ export function ကိုတောင်းပြီးတော့လည်း PDF file image file တွေအဖြစ်ဖန်တီးလို့ရပါမယ်။ဒါကတော့ Padlet ကိုအသုံးချပြီးတော့ historical timeline တစ်ခုဖန်တီးခဲ့တဲ့ပုံကိုရှင်းပြခဲ့တာဖြစ်ပါတယ်။အတူတူလိုက်ပါတင်လို့ခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ရှိပါတယ်။